ရေဘေးသင်းချောင်းလန်းချောင်းပြောင်းလဲမှုကြောင့်လေယာဉ်မြေတွေထဲနှုံးတွေကျရောက်ပြီးကလေးမြို့ဆယ်တော်ဦးရွာကတောင်သူတွေစိုက်ပျိုးစားတောက်ဖို့အခက်အခဲဖြစ်နေပါတယ်။ဒီသတင်းကိုဒေါ်လေးလေးမွန်ကပေးပို့ထားပါရရှင်။စကိုင်းတိုင်းဒေသကြီးကလေးမြို့နယ်တွေကဆယ်ကြီးချောင်းရေတန်းချောင်းလွှဲတာကြောင့်လေအေကတထောင်နီးပါးစိုက်ပျိုးဖို့အခက်အခဲဖြစ်နေတာပါ။2015ခုနှစ်ရေဘေးကြောင်ကလေးဒေသကိုဖြတ်သန်းစစ်စစ်နေတဲ့ဆယ်ကြီးချောင်းရေချောင်းလွှဲမှုဖြစ်ပွားခဲ့ပြီးရေချောင်းပြောင်းလဲမှုကြောင့်ဆယ်တော်ဦးရွာစပွားစိုက်တောင်သူ150ကျော်အားပြီးခဲ့တဲ့နှစ်ရာသီအထိစပွားမစိုက်နိုင်ခဲ့ပါဘူး။ဒါကြောင့်လာမယ့်မိုးရာသီမှာစပွားပြန်လဲစိုက်နိုင်မှုအတွက်ချောင်းကောင်းကိုပြန်လဲတူးပေါ်ဖို့လိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒီကကတော့ကျွန်တော်တို့နေရာမြေထဲကနေကျွန်တော်တို့ချောင်းပုတ်သွားတဲ့အတွက်အဲ့ဒီနေရာမှာကျွန်တော်တို့ကိုင်းတော်တွေဟောပေါ့နော်တတုံးနေပါလေ။အဲ့လိုတွေဖြစ်တယ်ဗျ။ဒါပြီးတော့ကျွန်တော်တို့ဟိုအစိုးရနေဆေးရနေရနေဘာတွေအကူအညီပေးတဲ့ကကြာလဲကျွန်တော်တို့မြေနေသားကမောင်းလို့မရဘူးဗျ။အဲ့လိုဖြစ်တယ်။ဟာလက်ရှိငိုမူလရှိတဲ့ချောင်းဟောင်းတိုင်းပြန်ဖောက်မှသာလဲကျွန်တော်လဲတွေကပြန်ပြီးမှလုံစားနေမှာဖြစ်ပါတယ်။ဒီချောင်းဆိုလာလဲမူလချောင်းဟောင်းကိုတကယ်လို့များတာဟိုအောင်မြင်တာဘက်ကနဲ့နာပဲဆိုအဲ့ဒီဘက်ကိုလည်းကြောက်နိုင်ရန်လေးကပ်ပြီးတော့မှပေါ့လေ။အမူလချောင်းဟောင်းတိုင်းဆိုတော့ကျွန်တော်တို့963ဧကကလည်းနှစ်ချင်းမဆိုင်နိုင်ရင်တောင်မှလာမယ့်နှစ်ရာသီမှာစိုက်လို့ရပါတယ်။ဒါပေမဲ့အချို့အဝက်ကတော့လည်းအခုဒီနှစ်မှာပဲတကယ်လို့ချောင်းဟောင်းမြောင်းတိုင်းဖောက်ပေးမယ်ဆိုရင်တော့စိုက်လို့ဖြစ်မှာပါ။မတော်တော့ဘူး။သက်ဆိုင်ရာကတော့2019ဖေဖော်ဝါရီလမှာချောင်းဟောင်းတူဖို့ချင်းလုပ်ငန်းစတင်မယ်လို့ဒေသခံတွေကပြောကြားခဲ့ပေမယ့်အခုချိန်ထိတော့လုပ်ငန်းစတင်ခြင်းမရှိသေးပါဘူး။လက်ရှိမှာလေယာဉ်မြေတွေနဲ့နှုံးမြေတွေတင်ကြန်နေပြီးစိုက်ပျိုးမြေအောက်မှာရေဝတ်နေတာကြောင့်အပေါ်ယံမြေသားမှာနေပြီးထွန်ဆက်လဲမောင်းမရဖြစ်တာကြောင့်ဆိုင်ပြိုးဖို့ခက်ခဲဖြစ်နေတာပါဆယ်ကြီးချောင်းကောင်းကြီး2015မူလချောင်းကောင်းကြီးတိုင်းပြန်ဖောက်ပေးနိုင်ရင်ကတော့ကျမတို့ရွာရဲ့လေကအများများဟာအကုန်လုံးဆိုင်ပြိုးလို့စားလို့ရပါတယ်ခက်ခဲရတော့ချောင်းကြီးဒီဘက်ကိုလွှဲလိုက်တဲ့အတွက်လေယာဉ်မြေတွေထဲမှာနှုံးနေဖို့ပြီးတော့မှဆိုင်ပြိုးစားလို့မရတဲ့အထိဖြစ်နေပါတယ်ပုံမှန်မဟုတ်ဘူးမြေကြီးတွေကနှုံးနေရောတင်ပြီးမှလည်းအခုထွန်စစ်မောင်းလို့မရဘူးနှုံးနေတာတင်းနေတယ်အောက်ကစိုးနေတယ်ဘာမှဆိုင်ပြိုးစားလို့မရအောင်ဖြစ်နေပါတယ်ကလေးမျိုးပေါ်နဲ့နီနာကြေးရွာတွေဟာ2015ခုနှစ်တုန်းကရေကြီးမှုတန်ကိုဆူဆူရွာခံရတဲ့နေရာတွေလည်းဖြစ်ပါတယ်။ဆယ်တော်ဦးရွာဒေသခံတောင်သူတွေအနေနဲ့စပားဆိုင်မြေပေါ်မှာတခြားသီနှံကိုစိုက်ပျိုးပေမဲ့ဖြစ်ထွန်းမှုတော့မရှိခဲ့ပါဘူး။လေယာဉ်လုပ်ငန်းတွေသာလုတ်ကင်တတ်တဲ့တောင်သူတွေဟာကြုံရအောင်လုပ်တွေလုတ်ကင်နေကြပေမဲ့အဆင်မပြေတာတွေရှိလာနေတယ်လို့လည်းကြေးရွာတာဝန်ခံတွေကပြောပြပါဗျာ။ကျမလေးလေးမောင်ပါ